ဆက်ဆက် sharing corner လေးကနေပြီးတော့မျှဝေပေးခြင်းနဲ့အကြောင်းအရာလေးကတော့ဒီ auto CAD မှာပေါ့နော်ဒီ lens တစ်ခုပေါ့ဒီ dimension တစ်ခု60ရှိတဲ့ dimension တစ်ခုကိုနည်းနည်းကြည့်ကျင်တာပေါ့ဒီတန်ဆင်ထားတဲ့ဒီ concrete ဒီပုံကိုကြည့်ကျင်တယ်ကြည့်ကျင်တာကိုမှသူကဘယ်လောက်ဖြစ်ရှင်လဲဆိုတော့ဒီ60ကနေပြီးတော့900ဖြစ်ရှင်တယ်900ဖြစ်ရှင်တယ်ဆိုလို့ရှိရင်ဘယ်လိုမျိုးအလွယ်နည်းနဲ့ကြည့်မလဲပေါ့နော် scale ကိုပုံမှန်ရိုးရိုးသုံးနေကြမှာပေါ့နော်ဘယ်လိုကြည့်မလဲဆိုတာကိုပြပြပေးမှာပါအကြတော့ပထမဦးဆုံးဖြစ်ရှင်ပထမဦးဆုံးကဒီ lens 60 lens လေးကို900ဖြစ်ရှင်နဲ့ဖြစ်ရှင်အဲ့ဆိုလို့ရှိရင် scale reference နဲ့သုံးပါမယ်ပထမဆုံးကိုက900ဖြစ်ရှင်တာမလို့ line တစ် line ကို900နဲ့900 lens ရှိတဲ့ line တစ် line ကိုဆွဲလိုက်ပါမယ်အခုဒီ dimension ရဆိုလို့ရှိရင်60ပဲရှိတယ်ဒီတိုင်းတာလေးက60ပဲရှိတယ်60နဲ့900ဖြစ်တယ်နဲ့အဲဆိုရင် line 900လေးဆွဲပြီးတော့လို့ရှိရင်ဒီဟာလေးကိုသွားပြီးတော့အဲ့ဒီ900နဲ့မှာသွားကတ်လိုက်မယ် m enter နဲ့ move ရွှေ့လိုက်မယ်ဒီတောင်ဆုံးလေးမှာသွားရှာမယ်နော်အဲ့လိုရွှေ့ပြီးသွားလို့ရှိရင်တောင်းရမယ့် command က scale ဆိုတော့ SC enter SC enter ဆိုလို့ရှိရင်ဒီ command line မှာရှိတဲ့စာလေးကိုလိုက်ဖတ်မယ် select object ဆိုတဲ့အတွက်ကြောင့် object ကို select ပေးလိုက်မယ်ပြီးရင် enter လေးကိုနှိပ်မယ်ပြီးရင် specify base point ဆိုတဲ့အတွက်ကြောင့်ဒီ down point လေးမှာ base point ကိုင်လိုက်မယ်ခိုင်းပြီးတော့လို့ရှိရင်တော့ option နှမျိုးရှိတယ် copy လုပ်မှာလား reference လုပ်မှာလားဆိုပြီးတော့ option နှမျိုးမှာဒီ reference ဆိုတာလေးကိုရွေးမယ်ဒီလို click နှိပ်ပဲနဲ့ r enter ဆိုပြီးတော့နှိပ်လိုက်လည်းရတယ်လို့ရှိရင်နောက်ထပ်ပေါ်လာတဲ့ command က specify reference length ကိုသတ်မှတ်ပေးပါဆိုတော့ပထမဆုံးကိုယ့်ရဲ့ length ကဒီ60 length လေး60 length လေးကို first click second click နဲ့နှိပ်လိုက်ပြီးလို့ရှိရင်နောက်တစ်ခါ new length ကိုနောက်တစ်ခါသတ်မှတ်ခိုင်းတဲ့အတွက်ကြောင့် new length ကဘယ်ကိုရောက်ရှင်တာလဲဆိုတော့ဒီနေရာကိုရောက်ရှင်တယ်မလို့ဒီနေရာကို click နှိပ်လိုက်မယ်အဲဆိုလို့ရှိရင်ဒီ concrete ကဒီတန်ဆင်ထားတဲ့ concrete ရဲ့အတိုင်းအတာက900ဖြစ်သွားပါမယ်ပုံမှန်ဆိုလို့ရှိရင်90ကနေ900ဘယ်လိုပြောင်းမလဲဆိုပြီးတော့900ကို90နဲ့စားပြီးတော့ဘယ်နှစဆိုပြီးတော့လောက်မလားဒါမှမဟုတ်လို့ရှိရင်ဒီအကြexample ပေါ့နော်900ကို90နဲ့စားလို့ရှိရင်5.55ဆိုပြီးတော့ဒီသမအများကြီးပါတယ်အဲ့ဒီအတွက်ကြောင့်ကိုက5.55နဲ့လုံးလို့ရှိရင်လည်းတိကျရမှာမဟုတ်93ဒီသမနောက်မှာ900 600လောက်ထိလုံးလည်းတိကျရမှာမဟုတ်ကိုပူလိုချင်တဲ့အတိုင်းအတာပိုကြီးလေပို့ပြီးတော့အတိုင်းအတာပိုဝေးလေဖြစ်မှာအဲ့ဒါကြောင့်မလို့ဒီလိုမျိုး reference နဲ့လောက်တာက900ဆိုရင်တော့ quantity 900ရပါတယ်နောက်တစ်ခါလေးပြန်ပြပေးမယ်နော်ဒီဟာကိုခုဒီ dimension လေးက900ဖြစ်နေတာပေါ့နော်900ဖြစ်နေတယ်900ဖြစ်နေတာကိုကျွန်တော်တို့က2000ပြောင်းမယ်ပေါ့နော်2000ပြောင်းနေတယ်ဆိုလို့ရှိရင်2000 line တစ် line ဆွဲမယ်2000ဆိုပြီးတော့ line တစ် line ဆွဲမယ်ဆက်ပြီးတော့လို့ရှိရင်ဒီဟာကိုသွားပြီးတော့ကတ်လိုက်မယ်2000မှာ down point လေးမှာသွားကတ်ပါမယ်နော် down point လေးမှာသွားကတ်ပြီးတော့ SC enter select object specify base point လေးကိုတတ်မှတ်မယ် base point ကိုတတ်မှတ်ပြီးလို့ရှိရင် reference ကိုရွှေ့မယ်ရွှေ့ပြီးသွားလို့ရှိရင် new length ကိုတတ်မှတ်ပေးပါဆိုတဲ့အတွက်ကြောင့် first click second click ပြီးတော့လို့ရှိရင်နောက်ထပ်ကိုလိုချင်တဲ့နေရာမှာသွားပြီးတော့ point လေးကိုရှာမယ်ဒါဆိုလို့ရှိရင်ဒီ dimension က2000ဖြစ်သွားမယ် okay နည်းနည်းညံသွားတယ်ထင်တယ်နောက်တစ်ခါလေးပြန်ပြောပြပေးမယ်နော်အခုလောလောဆယ်သူက2000ရှိနေတယ်2000ရှိနေတယ်3000ပြောင်းမယ်3000
3000ပြောင်းမယ်ဆိုလို့ရှိရင်3000 line တစ် line ဆွဲမယ် enter 3000နဲ့ line တစ် line ဆွဲမယ်3000 line လေးဆွဲပြီးတော့လို့ရှိရင်ဒီ object လေးကိုသွားပြီးတော့3000 line မှာသွားကပ်မယ်ဒီ2000 width လေးကို2000ရှိတဲ့ width လေးကို3000ဖြစ်ရှင်နဲ့ scale နဲ့ reference နဲ့လုပ်မယ် sc enter select object ပြီးတော့လို့ရှိရင် enter လေးခေါက်မယ် enter ခေါက်လို့ရှိရင် specify base point သတ်မှတ်ပေးပါဆိုတဲ့အတွက်ကြောင့် base point လေးကိုကင်လိုက်မယ်ကင်လိုက်ပြီး scale factor ထည့်ကင်လိုက်ပြီးလို့ရှိရင်ဒီမှာ copy နဲ့ reference နဲ့2မျိုးဒီ scale factor ထည့်ခိုင်းတဲ့ scale factor မထည့်ဘူးကျွန်တော်တို့က factor နဲ့တောင်းမှာမဟုတ် reference နဲ့တောင်းမှာဖြစ်တဲ့အတွက် reference ကိုနှိပ်မယ်ဒါမှမဟုတ် enter လေးကိုနှိပ်လို့ရတယ် reference specify reference length ဆိုလို့ရှိရင်ဒီမူရင်း object ရဲ့ length ကို first click second click နဲ့ပေးမယ် first click second click ပြီးတော့လို့ရှိရင် new length or point သတ်မှတ်ခိုင်းတယ်ဆိုလို့ရှိရင်ဒီနောက် point လေးကိုတွားပြီးတော့နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီ concrete ရဲ့ length က3000ဖြစ်သွားမယ်အလုံးမဲ့အဆင်ပြေကြပါသေးနောက်ထပ်လည်းဒီ AutoCAD နဲ့ပတ်သက်ပြီးတော့ basic သဘောမျိုး mobile နဲ့ advanced အနေနဲ့ဘယ်လိုပို့ပြီးတော့မြန်ဆန်နဲ့လွယ်ကူဆွဲမလဲဆိုတဲ့အကြောင်းအရာတွေကိုဒီ success sharing corner YouTube channel လေးမှာထပ်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်ရှင်။